ဒေယနာတရားတရားအတုတော်မူကြပေကုန်သောယောဂိကရောဇဉ်300ကျော်400ကျော်ဤတိလသမာတိပင်ညာဒိဋ္ဌာတောယအရှင်မြတ်တို့နှင့်တကောဝါဒေယဝေဒေယနာတရားတရားအတုတော်မူကြပေကုန်သောယောဂိကရောဇဉ်300ကျော်400ကျော်အာယုံမြုပ်ပြီးတော့
อายุสันนิษฐานดังกล่าวว่าเสียสวามีอาภิเษกตนิดาตราภิเวณญาณศีลภิกขะลายสกะนะเตยะเตยะตราจิเลปารมีศีลผู้โตศีลนี้มีอาการะยะกอมยตามวยเมตตาจอมยามจอมยามนี้ภาคินีอุชิไลอายิสุยและศีลเจตอมีเกณฑ์ที่ดอทาละอุเทตาปันสิเจตุสัตตออาภิเษก ตมิงักขิญญะไลอุเปตัญจอดอญญะมิตาสุญญะมาอายุสหาระบทนะทานะโลกุตตะสัตตะปุจจาปิณะเนกะหาระโกรธะปิณะเปกะมิมะปะอุเปตะปัสสิเจตุสัตตังอาภิยะกอมยะตัมมุญญะเนจอมยังอองมิงคะลาเอยานีลาเกหะเนอัมมะโกญญะตัญญะเนมิ ผู้ใสอ่อนไหนดอเต็งยิ่งมีเนตตาจีท่านเมียอ่อนไหนตมีมัตตะเทอ่อนไหนตาเงยเยเทมิตาสุญญากันนี้ปีนองเนื้อหาระดานามยามีดูแลสกัดผู้สอดตมุติจาวะกระดับมาดูสิ่งนี้มีเนตตะกวาดดูสัญญาอย่างมหาธนธรรมเป็นมันเป็นพิมพ์ยาวีมากที่ดูสิ่งนี้มี ธรรมสารียกิจจังสาวผู้โดยสิญญีเมียเมงลาเมเกเนผู้ยินปริตาผู้สิญญีเมียเมภาวนาผู้ยินปริตาเมปริยติปริปัติปริตาเมผู้สิญญีเมียภาวิยันนิยาเวทิติมาเตยานะเตยะไทยเจยกาจะเดอาลังกามิบะนิโกมังมะสวยรามิยตยกิตุโดสินอาลังโลอาผู้ยินเมียเจตุสะหอจายามิเตยะกะโด นิทานวกตัญญุปาลิโตปริสัตตมุปาระขันธ์เนปริสัตตัญญุปาลิโตขันธวกตัญญุปาลิโตเนธรรมาติญญมิปาลิโตเวทมิเมอัตถกรานะมหาทีฆามหาปฏิปทาปาลิโตทุกข์อเชกันฤทธิ์ขอจะอตอ กายานุปัตตนาสุวรรณีอลัตเตอมันเนเตยารอดิเตยารอดิโกมหาจารย์มีมนาจาจะได้มีเตยาบัญชีจะดอกมุดดอกต้องลอกกระชุ่มชาถ้าเป็นโยมยาสวามีอาศิวรรณมีอาจิตของเราอายุยืนปีดอกนโมตัตตะต้องเจริญเนี่ย Yeah.
ောက်ခြေလေးချတ်ချမ်းမြတ်တာတော့ဒီနေရာပုံဖြစ်စွချမ်းသာလူတိုင်းဒီဟောကြားလက်တန်းတော့တရားဓမ္မများကိုအာရဏဝါစင်တော်ပဲဆက်လက်နိုင်မှတ်သားနိုင်ကြပါပြီသူအားလုံးရောပြပေါင်းတော်ပေါင်းတို့သူအားလုံးကမိဘညီကောင်မတော်ဆွေတော်မြတ်တော်များအားမနေ့တုန်းကအလုတ်နဲ့အလုတ်ပေးတရားနဲ့မှတ်တယ်ပြီးတော့နိဗ္ဗာန်ရောက်ချောင်းကျင့်စဉ်ကိုကျင့်သုံးတဲ့နေရာမှာတတိပဒံတရားဘယ်နှပါးနဲ့လဲတရားပါဘုရားတတိပဒံတရား၄ပါးဘုရားရှင်ကိုညွှန်မြတ်ကြည့်တတိပဒံတရား၄ပါးဟောရခြင်းရဲ့ရည်ရွယ်ချက်အရဗျာရှိကိုယ်တော်မြတ်ဒီတိက္ကံတရား၄ပါးဟောရတာဘာအတွက်ကြောင့်တိက္ကံတရား၄ပါးဟောရတာလဲဆိုရင်တရားနဲ့ကမ္မဋ္ဌာန်းအားလျော်စွာပြောပါဦးတရားနဲ့ကမ္မဋ္ဌာန်းအားလျော်စွာအဲ့ဒါတုံးတုံးတရားနဲ့တရားဇေယချင်းတူသလားတူပါဘူးဗျာအဲဇေယချင်းမတူရင်ကမ္မဋ္ဌာန်းချင်းလည်းတူပါဘူးဗျာဒါကြောင့်မလို့ဇေယနဲ့ကမ္မဋ္ဌာန်းအားလျော်တတိပဏ္ဍတရားဘယ်နှပါးဟောရလဲ၄ပါးပါဗျာ။အဲဒါတတိပဏ္ဍတရား၄ပါးမှာဘယ်တတိပဏ္ဍကိုရှုစွာဟော။ကာယဥပ္ပဒနာ။အဲဒါကာယဥပ္ပဒနာတတိပဏ္ဍကိုဘာဖြစ်လို့ရှုစွာဟောရတာလဲဆိုရင်ဝိလေသာတုဉာဏ်ပါတော့ပြောပါလိုက်လေ။ဝိလေသာတုဉာဏ်ပါတော့။အဲဒါဝိလေသာတုဉာဏ်ထိုက်တဲ့တတ္တဝါတွေကမများမှန်းများလား။အဲဒါကြောင့်မြားရာကိုဥစားပေးပြီးတော့ဘုရားရှင်ကိုရောမြတ်ကြီးကကာယနုပတ္တနာတတိပိဒါကိုရှုစွာဟောရတယ်လို့မှတ်ရမယ်เนาะနောက်တစ်ခုကလည်းတတိပိဒါတရား၄ပါးမှာယုတ်ကိုရှုတာက၃ပါးယုတ်ရဲ့ဖြစ်ပျက်ကိုရှုတာက၃ပါးနာရဲ့ဖြစ်ပျက်ကိုရှုတာက၃ပါးဟုတ်ပါလားเนาะတတိပိဒါတရားဘယ်နှပါးလဲ၄ပါး၄ပါးမှာယုတ်ကိုရှုတာကနာမ်ကိုရှုတာကဘုရား။ဒီရုပ်ရဲ့ပြည့်ပြည့်ကိုရှုတဲ့တတိပဒံကိုကာယနုပတ္တနာတတိပဒံ။အဲ့တော့ရုပ်ရဲ့ပြည့်ပြည့်ကိုရှုတာကာယနုပတ္တနာတတိပဒံ။ကျန်တဲ့ဝေဒနာနုပတ္တနာတတိပဒံ၊စိတ်တာနုပတ္တနာတတိပဒံ၊ဓမ္မာနုပတ္တနာတတိပဒံတွေကကြတော့အဲ့ဒါကြတော့နာမ်ကိုရှုတာပါဝရှုတာ။ဒါနာရဲ့ဖြစ်ပျက်ကိုရှုတာလို့မှာဘာရဲ့ဖြစ်ပျက်ကိုရှုတာလဲအဲ့တော့ရိုးရဲ့ဖြစ်ပျက်နဲ့နာရဲ့ဖြစ်ပျက်မှာဘယ်ဟာဘယ်ဖြစ်ပျက်ကပုံပြီးထင်ရှားလဲအဲဒါကြောင့်ရိုးရဲ့ဖြစ်ပျက်ကထင်ရှားတယ်နာရဲ့ဖြစ်ပျက်ကတည်ပွေတယ်ဒါကရိုးရဲ့ဖြစ်ပျက်ကကြမ်းတမ်းတယ်နာရဲ့ဖြစ်ပျက်ကငြိမ်းချမ်းတယ်ဟောဒါကရိုးရဲ့ဖြစ်ပျက်ကနေတယ်နာယံတက်ကဉာဏ်လေဒါကြောင့်မလို့နေကွေးရာမှာဉာဏ်ဆိုင်ရာတို့ကျန်တန်းရာမှာဉာဏ်ရာတို့ထင်ရှားရာမှာပေဝေရာတို့ဒါကြောင့်မလို့ဖြစ်ပြတဲ့ယောဂီတို့ဘုံဘုံတို့ကိုဉာဏ်ဉာဏ်အမြဲတမ်းနိုင်ပါစေခြင်းအကျိုးကမြတ်စွာဘုရားကကာယနုပတ္တနာတတိပဒံကိုရှေ့ဥစွာစာဟောတယ်လို့ပြောမှာနော်မှန်ပါဗျာအဲ့တော့ဘယ်တတိပဒံကိုပဲရှုရှုအားလုံးပြုတော့ကောင်းလို့ဖြစ်ပျက်ကိုမြင်ဖို့ရာဆိုရင်တော့ရှေ့ဥစွာဗာတိဟုလို့တယ်သမာဓိတိဟုဗာတိဟုလို့လဲသမာဓိတိဟုဒါကြောင့်မြတ်စွာဘုရားကသမာဓိဝိကဝေပါဝေထဘိဒဝေချက်သားချက်သမီးတို့တမာရင်တမာတိကိုရှေ့ဥစွာပွားများတတ်တာမှာပါမြတ်စွာဘုရားကရှေ့ဥစွာတမာရိမတိထောင်ကမြို့လားအဲ့ဒါတမာရိတည်တောင်းတဲ့နေရာမှာလည်းဘုရားရှင်ကိုရံမြတ်တိကပထမရှေ့ဥစွာအာနာပါဏနဲ့ပထမရှေ့ဥစွာတမာရိတည်ထောင်ခိုင်းတယ်တမာရင်ဘိဒဝေပါဝေထဘိဒဝေချက်သားချက်သမီးတို့တမာရင်တမာတိပါဝေကရှေ့ဥစွာပွားများကြသမารိကိုရှင်းလို့သာပါမြာ။ဘာလို့သမารိအရင်ဆုံးတည်ထောင်ခိုင်းတာလဲလို့မေး။သ
Tamarida yada buddha kasanati. Tamarida tamariti bira yogi matale. Yada buddha kanaka bionamya buddha kasanati. Hau daiman swati yama chepa. Kana kurega hau bianai piasidai. Hau bianai piasidai.ခန္ဓာကိုယ်ကပေါ့ပြန်ပြစီဖြစ်ပြီးပြက်နေတဲ့ခန္ဓာရဲ့ပင်ကိုယ်သဘောကိုအမှန်အတိုင်းမြင်ဖို့ဆိုရင်သူတော်ကောင်းတို့ဘုံဘုံတို့ဗာတိဖို့လိုတယ်။ဗာတိဖို့လိုတယ်။ဒါကြောင့်သမာဓိတော့ယထာဘုဒ္ဓံပဇာနာတိ။သမာဓိဒီမှသာလေခန္ဓာကိုယ်ကပေါ့ပြန်ပြစီပြောင်းလဲနေတဲ့ခန္ဓာရဲ့ပင်ကိုယ်သဘောကိုအမှန်တိုင်းမြင်ရမှာဖြစ်ပါအဲ့ဒါခန္ဓာကိုယ်ကဒုက္ခရဲ့သဘောတရားကိုပင်ကိုယ်သဘောတရားအမှန်တိုင်းမြင်ဖို့ရှင်းဥစွာသမာဓိထောက်ရစိတ်တည်ပြန်လဲနေမှာငါကြီးနေမှာတွေ့ဝေနေမှာထုံထိုင်းနေမှာဆိုရင်ခန္ဓာကိုယ်ကပေါက်ပြန်ပျက်စီးတာလေအမှန်တိုင်းမြင်နိုင်မှမလားမြင်ပါဘူးခန္ဓာဖြင့်ခန္ဓာကိုယ်ကပေါက်ပြန်ပျက်စီးတာအမှန်တိုင်းမြင်နိုင်ဖို့တို့ပါရည်တည်တော်မယ်အဲ့ဒါသမာဓိတည်ထောင်ဆိုတဲ့နေရာမှာဒီလိုလိုဘယ်ကစတည်ထောင်မှလဲဗျာဆိုတော့မြတ်စွာဘုရားကအတ္တတောပတ္တတောကာယောအတ္တတောပတ္တတောကာယောအတ္တကပတ္တကဆိုတာဘာလို့ကာယဝင်လေဆိုတဲ့ကာယထွက်လေဆိုတဲ့ကာယအတ္တတောပတ္တတောကာယောကာယသင်္ခါရီဆိုတဲ့အတိုင်းရှင်းဥသာလို့ပြောရင်ဝင်လေဝင်လာရင်လည်းပဲဝင်လေလို့တည်ပြလိုက်ဖက်လေလေထွက်သွားရင်လည်းဖက်လေလို့ဒီပြလိုက်ဒါအတ္တကပတ္တကကာယတတော်ဝအတ္တတိတတော်ဝပတ္တတိတတော်တတိရှိနေသေးတယ်အတ္တကတိထွက်လေဆိုထုစရာဤတတော်တတိရှိနေဖြစ်ပတ္တတိဝယ်လေကိုရှုချက်ရဤဝယ်လေလေးဝင်လိုက်ဟောဒါဝယ်လေလေးပါလားဒီပြလာဖွဲ့လေလေထွက်သွားရင်လည်းအော်ဒါဖွဲ့လေပါလားဒီပြလာဝင်လေဝင်တိုင်းဒီဖွဲ့လေထွက်တိုင်းဒီဝင်လေဝင်တိုင်းလည်းအော်ဒါဝင်လေလေပါလားအဲ့ဒီဝင်လေလေးဟာကာယဖွဲ့လေလေးကလည်းကာယအတ္တတော့ပတ္တတော့ကာယောလို့ပါဠိတော်ရှိတယ်ဝင်လေဟာလည်းပဲပါတော့ကာယဖွဲ့လေကလည်းကာယအဲ့တော့ဝင်လေထွက်လေဆိုတဲ့ကာယလေးပုံမှာဝင်လေထွက်လေကကာယဝင်လေထွက်လေလေးတစ်လျှောက်ကအနုကာယနုအဲ့ဒါကိုစောင့်ကြည့်နေတာကပတ္တနာဝင်လေဝင်လာတော့ဝင်လေပါလားမှတ်တိနေတာကတတိပဋ္ဌာန်ထွက်လေလေးပြောတာလည်းဟောထွက်လေလေးပါလားမှတ်တိနေတာကလည်းတတိပဋ္ဌာန်ဒါကြောင့်ဝင်လေထွက်လေကကာယဝင်လေထွက်လေအစဉ်လေးကအနုစောင့်ကြည့်နေတာကပတ္တနာဝင်လေကောဝင်လေပါလားမှတ်ထွက်လေကိုထွက်လေပါလားမှတ်ပေးတယ်အလွတ်မဲ့ရှူတာမဟုတ်ဘူးအလွတ်မဲ့ဆိုင်တာမဟုတ်ဘူးမြတ်စွာဘုရားကစဉ်းစားကြည့်ပြီးတော့အလွတ်မဲ့မရှူမစ်စေနဲ့အလွတ်မဲ့မဆိုင်မစ်စေနဲ့မမတ်တာတာလေးနဲ့ဝင်လေလေးဝင်လာတာဝင်လေပါလားအတိလေးနဲ့ရှူထွက်လေလေထွက်သွားရင်လည်းထွက်လေပါလားအမှတ်ကလေးနဲ့ဆက်ပြီးဒါကြောင့်ဝင်လေဝင်တိုင်းဒီထွက်လေထွက်တိုင်းဒီဝင်လေဝင်တိုင်းဒီထွက်လေထွက်တိုင်းဒီအဲ့ဒီတိပေးနေတာဒီတတိပဋ္ဌာန်ပဲတိပေးမှတ်ပေးနေတာအားလုံးတတိဥစ္စာပြီးတော့တတိပြတ်ခံပြီးတော့တတိခေါင်းဆောင်ပြီးတော့မှတ်နေတာမဟုတ်လို့တတိပဋ္ဌာန်ကြားမြင်မယ်နော်ဝင်လေထွက်လေကကာယဝင်လေထွက်လေလေးအစဉ်ကအနုအဲ့ဒီဝင်လေဝင်တိုင်းထွက်လေတိုင်းစောင့်ကြည့်နေတာကပတ္တနာစောင့်ကြည့်ရဝင်လေဝင်လာတာဝင်လေပါလားလို့အမှတ်ကလေးနဲ့ရှိထွက်လေပါလားလို့အမှတ်ကလေးနဲ့ဆိုင်အဲ့ဒါဝင်လေပဲလို့အမှတ်ပေးနေတာထွက်လေပဲလို့အမှတ်ပေးနေတာကတတိပဋ္ဌာန်ပေါင်းလိုက်တော့ကာယနုပတ္တနာအတိပဋ္ဌာန်ဟုတ်ပြီနော်အဲ့တော့ကျေးဇူးကဝင်လေဝင်နိုင်ဒီခလိတတိုင်းဒီဝင်လေဝင်နိုင်ဒီခလိတတိုင်းဒီဟုတ်ပြီနော်အဲ့တော့ဝင်လေတိယခလိတိယအစင်းဒီတာမတနာရှင်ဒီပါရှင်ဒီလေတာမတနာရှင်ဒီ
တမ္မတနာဆိုတာကသုံးတက်နေတာမှတ်ပြီးနေတာကိုတမ္မတနာလို့ခေါ်တယ်။သုံးတက်နေတာမှတ်ပြီးနေတာဘာခေါ်လဲ။တမ္မတနာကတမ္မတနာရှိနေ။ဝင်လေဝင်လာတော့ဝင်လေပါလား။ဖြစ်လေဖြစ်သွားရင်လည်းဖြစ်လေပါလားလို့အမှတ်ကလေးနဲ့ရှိနေအမှတ်အဲ့ဒီမှတ်ပြီးနေတာကိုလည်းတမ္မတနာလို့ခေါ်တယ်။တမ္မတနာရှိနေ။တတိဥစ္စာမီမှတ်နေတာမလို့တတိပဋ္ဌာန်ပါဠိတော်မှာဒီတိုင်းနဲ့ပါတယ်။မမှန်ရှုမမှန်ရှာဝေလေတိယဖလေတိယအစစ်တည်းတမတနာရှုမီတမတနာနဲ့မှတ်ပေးနေတာမဟုတ်လို့တမာရီတီထောင်နေတဲ့တရားစခန်းပြန်တာလည်းရှိတော့ကြောင်းတမာရီအစစ်နဲ့နားလည်အောင်ပြောတမာရီတီထောင်နေတာဘာတီထောင်တာလဲတမာရီကောင်းနေတဲ့အစင်များမလို့တမာတိယတိတိတမထောဝေလေတိယုဖလေတိယုကတမထဟောပြောတာဝေလေဝနတိယင်ပါတော့တမထဖလေထတိုင်းတိနေယင်တမထရေရပြောဝေလေဝနတိနေယင်တမထဖလေထတိုင်းတိနေယင်တမထတရားစခန်းဝင်လာလို့မှတမထမှမသိဝိပဿနာမှမသိပဲနဲ့တရားစခန်းကပြန်သွားတာကိုယ့်လောက်ညံ့နေတဲ့လောကမှာမရှိတော့ဘူးဆိုပြလိုက်အဲ့တော့ဆရာကလည်းကွတ်လင်းမြင်သွားတာရှိဖို့တော့မလုပ်ရလို့လားဘုရားတပည့်တွေရောမကြိတ်နိုင်ဘူးဒါသမထဆိုသမထလို့ပြောဒါဝိပဿနာလို့ဝိပဿနာလို့ပြောတချို့ဒီတိုင်းရှုဒီတိုင်းရှုလို့ကခိုင်းလိုက်တာယောဂီတွေရဲ့သမထလည်းခွန်မပြဝိပဿနာလည်းခွန်မပြတော့ဒုက္ခမြတ်မေတ္တာမေတ္တာညာဏတဏ္ဍဝိတုဒ္ဓိကမဖြစ်တော့မေတ္တာမေတ္တာညာဏတဏ္ဍဝိတုဒ္ဓိဆိုတာကိုလုတ်တဲ့လူကိုသမထနဲ့ဝိပဿနာကွဲကွဲပြားပြားကွဲကွဲချာချာတိတဲ့ဉာဏ်အဲ့ဒါတိတဲ့သဘောတရားဘောဓာသမထရှုွက်ပဲဒါဝိပဿနာရှုွက်ပဲဒါဒီလိုရှုရင်တော့သမထဖြစ်မှာပဲဘောဒီလိုရှုနေတော့ဒါသမထအမြင်နဲ့ဒါဝိပဿနာအမြင်နဲ့လို့အဲ့လိုသမထမြင်နေတဲ့ဝိပဿနာအမြင်ကိုပြက်ပြက်သားသားကွဲကွဲပြားပြားခွဲခြားပြီးသိနိုင်တဲ့တိတဲ့သဘောကိုမေတ္တာမေတ္တာဉာဏတတနာဝိတုဒ္ဓိတို့မူလကန္နာတပါဠိတော်ရထဝိတ္တတောဝိတ္တေခန္ဓာပါယထာခန္ဓာဥပမာပြအမှတ်ငါးတေချာပြထန်တာဒါကြောင့်တရားထုတဲ့ယောဂီကကိုရှုနေတဲ့ရှုွက်ရှုပုံရှုဟန်ရှုနည်းပုံမှာအော်ဒါတော့သမထရှုွက်ပဲဒါတော့ဝိပဿနာရှုွက်ပဲဒါဒီလိုရှုရင်ဒါသမထပဲဒီလိုမြင်ရင်သမထဒီလိုဆုံးဖြတ်ရင်ဝိပဿနာဒီလိုရှိရင်ဝိပဿနာဒီလိုမြင်ရင်ဝိပဿနာဒီလိုဆုံးပြတ်နေမှာဝိပဿနာလို့အဲ့လိုတမထနဲ့ဝိပဿနာကိုအခြေခံကြက်ကြက်ဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြက်ပရိယတ်တိတဲ့အငြိပိုင်းပိုင်းနိုင်နိုင်နားလည်းသိရှိသဘောပေါက်ပြီးအလုံးလုံးမှသာပဲလူရာကိစ္စအပိတရောက်မယ်လို့ဆုံးပြတ်ပါဘုရားတချို့ကအာသာတိကတမထမမသိဝိပဿနာမလို့ခိုက်ခိုက်တဲ့တိုင်းလည်းလုံပြီးပြန်လာတာတမ္ပယုတ်ကိုယ်ပိုင်ညာဘာမှမရှိတဲ့နဲ့သူများခိုင်းနေသူများပါစပ်လမ်းဆုံးပြီးတော့ပြန်လာ။ဒါကြောင့်ဘုန်းကြီးတွေအနန္တတည်းကျေးဇူးရှိမဟုတ်ဆိုတော့ကြားရရ။သူများပါစပ်လမ်းဆုံးပြီ။ဟောမိ။ဒါမျိုးတရားလို့ပြောတော့ဝင်လေဝင်နိုင်တိခက်လေတရားတိတတော်ကအတ္တတိ။တတော်တတိရှိတယ်မြတ်အတ္တတိထွက်လေကိုထုတ်ဆရာလေး။တတော်ကအတ္တတိသဒ္ဒတတိရှိနေပြီပါဒတတိထွက်လေကိုထိုးစရာကြီးမြန်မာလိုပြန်လိုက်ရှင်နေတာလေးနဲ့ရှုတာရှုမှန်ဒီဆိုင်နဲ့ဆိုင်တာဆိုင်မှန်ဒီဝေလဝနိုင်ဒီထွက်လေကတိုင်းဒီအဲ့လိုတိပေးနေတာကဘာတိထောင်းနေတာလဲတမာရီတိထောင်းနေတဲ့အစင်မဲရှိတယ်လို့အဲ့ဒါဝိပဿနာကတမထတမထအဲ့ဝေလဝမတိနေတာဒီပါတော့တမထထွက်လေမှန်တိနေတာဒီဝင်လေထွက်လေကသမထမဟုတ်ဘူးဝင်လေမှန်ထွက်လေမှန်တိနေတဲ့သဘောလေးကသမထပါတော့ပြောတာဝင်လေထွက်လေကအရှိတယ်ဝင်လေထွက်လေကအရှိတယ်ဝင်လေထွက်လေမှန်မှတ်ပေးနေတဲ့သဘောကအရှိဉာဏ်အဲ့လိုအရှိကံနဲ့အရှိဉာဏ်ကိုကွယ်ကွယ်ပြားပြားနားလည်ပါစေအားလုံးဟောပါမလားဟောပါအဲ့တော့ဒီမှာလည်းမပြီးသေးဘူးဘုရားရှိခိုးတယ်ဗျာမဟာတတိပဒံပါဠိတော်က
ายานุปัตตนาปฏิปทาอิริยาปทัปปะปรมัตตนาสุขีทับไปเลยนะအဲ့တော့ဖြစ်တဲ့လေးတွေအမြင်တန်လို့ရတယ်ရှိဘူးဆိုတာဘုဒ္ဓံဘုဒ္ဓတော်ဒိဋ္ဌဝါဘုဒ္ဓံဘုဒ္ဓတော်ပတ္တိသင်္ချာရာကနေအရင်ဆုံးစပြီးတော့မှရှိပါတယ်သင်္ချာရာကနေစပြီးတော့မှတမာတိတိထောင်မှလို့ပြောလိုက်တာအဲ့တော့ကာယဆိုတဲ့နေရာမှာအထေကာယနဲ့သဘောကာယကာယနှစ်မျိုးရှိတယ်กายะก็เหมือนแหละไม่รู้ครับเปล่ามาแล้วครับเอกายะเนี่ยตัวกายะเปล่ามาเลยเอกายะเนี่ยตัวกายะอเถกายะสุดาก็ยกิโตบุริโตขันธะกระมาดิขันธะมาเลี้ยงถ่ายยัดตัว4บาตัวอิริยาบถชื่อล่ะใช่ครับเลี้ยงถ่ายยัดตัว4บาตัวอิริยาบถအဲ့ဒီလျောင်းတိုင်ရသွားလေးပါးသောဣရိယာပုဒ်ကိုအထေကာယလို့ခေါ်တယ်။ဘာကာယလို့ခေါ်လဲ။အထေကာယ။ခန္ဓာကိုယ်ကဥက္ကနေ၊ဤကနေ၊ဒုက္ကနေ၊ဉ္စကနေ၊တောက်ကနေ၊တင်ကနေ၊နာကနေ၊ထုံကနေ၊ခြင်းကနေ၊ကိုက်ကနေ။အဲ့ဒီသဘောလေးတွေကိုတော့သဘောကာယလို့ခေါ်တယ်။ဘာကာယလို့ခေါ်လဲ။သဘောကာယလို့ခေါ်တယ်။ကာယမင်းပြောပါလေ။ဘာကာယနဲ့ဘာကာယလဲ။အမှန်လေယောထိုင်ရတော်လေးပါသောဣရိယာပုဂ္ဂဘာကာယအခဏနားလည်အောင်ပြောရဲကောင်းခါခြေလက်ကဘောဘာကာယ32ဘောထာတာကြီးကဘောဘာကာယအကျော်ပြပြအယိုးစုကြီးတွေကဘောဘာကာယအတုပယုကလက်ကြီးကဘောဘာကာယအထေကာယပြန်ပြောမယ်နော်ယောဂရမေတို့ခန္ဓာကိုယ်ရမှာဒီနေ့မှာနေ့စဉ်နဲ့မြန်လှူရှားရုံးကန်နေတဲ့လျောင်းထိုင်ရသွားလေးပါသောဣရိယာပုဂ္ဂဗာကာယအဲဒီခေါင်းခါခြေလက်ကဘာကာယအဲဒီခေါင်းခါခြေလက်ကဘာကာယဆံမင်းမွန်းကြီးခြေတိလက်တိသွားရေအကျော်အယုယုရင်းချင်းစီအညော့နှလုံးအသက်အဖြစ်အမြင်အစုပ်ဥမဥသိအစာတက်စာဟုနောက်ဒီချေတလိပြီးတွေးချွေးအစီခဲ့မြဲရစီကြည်တွေနှက်အစိကျင်နေဆိုတဲ့ဤ32ခုထာတာကဘောဘာတာယာဘုအယိုးစုကြီးတွေကဘောဘာတာယာအချောဖြန်းဖြန်းကြီးတွေကဘောဘာတာယာအတုကအပုတ်ကောင်ကြီးကဘောဘာတာယာမှတ်မိပါပြီနော်အဲ့ဒါအထေတာယအချက်တခါခန္ဓာကိုယ်ရကဥက္ကနေဣကနေလွတ်ကနေညင်ကနေတောက်ကနေတင်းကနေနာကနေထုံကနေကိုယ်နေရာကပူတလို့ဒီနေရာကဖောက်တလို့ဒီနေရာကနာတလို့ဒီနေရာကကျင်တလို့ကိုယ်နေရာကဆက်ဆက်ဆက်ဒီနေရာကရေးရေးကိုယ်နေရာကမောမောကဒီနေရာကဖြက်ဖြက်နဲ့ခန္ဓာကိုယ်ရမှာတရားလေးထိုင်လိုက်တဲ့အခါပဲပြပြတွားရင်လာရင်စားရင်တောက်ရင်နေရင်တိုင်ရင်ရောင်းရင်ဝယ်ရင်နိုင်ငံတာဝန်ခန္ဓာတာဝန်ထမ်းဆောင်ရင်လည်းခန္ဓာကိုယ်ရမှာအလောဥပနေဤနဲ့ဒုက္ခနဲ့ညီနဲ့တောင်းနဲ့တင်းနဲ့နာနဲ့ထုံနဲ့ခြင်းနဲ့ကဲ့ခနဲ့ဆိုတဲ့သဘောလေးတွေပဲအေးခန္ဓာကိုယ်ရမှာအကြောင်းတိုက်ဆိုင်ပေါ်လာပေါ်လာပေါ်လာပါဘုရားအဲ့ဒီပေါ်လာရင်အဲ့ဒါဘာကာယပေါ်လာပါဘုရားပြန်ပြောဘာကာယပေါ်လာပါဘုရားပြည့်ပြည့်သာသာမှတ်တာယုတ်လို့ဒီအထေကာယနဲ့သဘောကာယဆိုတာကအချိန်ခံအပြည့်ယုတ်လို့ပညာနဲ့ပရမတ်ကိုခွဲရမှာမလို့အချိန်ခံကြကြလာနေတယ်လို့မှတ်မယ်နော်အဲ့ဒီယောဂလူကာယကဘယ်နှမျိုးလဲ2ပါးပါဘုရားဘယ်နှပါးလဲ2ပါးပါဘုရားဒီခန္ဓာကိုယ်တော့မှာအကြောင်းတိုက်ဆံပြီးပေါ်လာတဲ့ဖောက်ပြန်တဲ့နာထုံချင်းကြိုက်ခဲ့တဲ့သဘောလေးကဘာကာယ2ပါးပါဘုရားသဘောကာယ32ခုဌာနက2ပါးပါဘုရားခန္ဓာ7ခါက2ပါးပါဘုရားဒီပါတော့ဣရိယာပုဂ္ဂာ2ပါးပါယောဇုကြီးကမေတ္တာပါဘုရား။အချောပြန်းကြီးကမေတ္တာပါဘုရား။အတုပယုတ်ကလတ်ကြီးကမေတ္တာပါဘုရား။ဒီစားနားလည်အောင်ကြားနော်။အချိန်ကကြက်ကြက်လေးတွေပဲထားတော့နေ။အဲ့တော့ဘုရားရှိခိုးတော်မြတ်ကြီးကအဲ့တော့ဒီအထေကာယနဲ့သဘောကာယအထေကာယနဲ့သဘောကာယဒီနှမျိုးမှာယုတ်ပြီလို့စအတုကကယောဂီတယောက်ရဲ့
အမြင်အတိအမှန်အတိုင်းပြောကြည့်ရအောင်ဒီအထေကာယနဲ့သဘောကာယမှာဘယ်ကာယကပို့ပြီးတော့မှထင်ရှားတယ်ညာပြောဘယ်ကာယကအရင်ထင်ရှားတယ်ဒါလို့အထေကာယကပို့ပြီးထင်ရှားတဲ့အတွက်ကြောင့်မြတ်စွာဘုရားကတမာရီမြ мян ရပါစေခြင်းအကျိုးငါဘုဒ္ဓံဘုဒ္ဓတောဒိဋ္ဌဝါဘုဒ္ဓံဘုဒ္ဓတောပတ္တိထေရှားရာကိုအရင်စရှု။ဘာဖြစ်လို့ထေရှားရာကိုအရင်စရှုလို့ပြောတာလဲမင်းရင်တမာတိဉာဏ်ဉာဏ်ရစေခြင်းလို့။ဘာဉာဏ်ဉာဏ်ရစေခြင်းလို့။တမာတိဉာဏ်ဉာဏ်ရစေခြင်းလို့။ဒါပေမဲ့တမာတိဉာဏ်ဉာဏ်ရစေခြင်းလို့မြတ်စွာဘုရားကအထေကာယကိုအရင်ဆုံးမပြောက်သားပြလာ။အဲ့တော့အထေကာယကိုဘယ်ကစပြလဲလို့ပြောတော့ခုနကအာနာပါနနဲ့တည်တံပြီးတဲ့အပြင်မှာဘုရားတမာတိရပါစေခြင်းအကျိုးကမြတ်စွာဘုရားကဣရိယာပထပပဣရိယာပထပပမဟာတတိပဋ္ဌာန်ပါဠိတော်ကာယ ानु ပတနာတတိပဋ္ဌာန်ဣရိယာပထပပတမ္မတနာရှုနိဆိုရှင်းစွာမြတ်စွာဘုရားရှိခိုးတော်မြတ်ကဒီကမ္မောက်စာပြပါတယ်။မဟာတတိပ္ပဒါပါဠိတော်ဒါလို့ပုပိတာ။ကာယ ानु ပတနာတတိပ္ပဒါ။ဣရိယာပတ္ထပပလျောင်းခန္ဓာဝါ။အဲ့တော့တရားထိုင်ရသား၄ပါးတော့ဣရိယာပုတ်ပြီးအထေကာယနဲ့သဘောကာယခွဲတော့သူကဘယ်ကာယလဲမှာပါတော့။ဘယ်ကာယလဲမှာပါတော့။အဲ့ဒီနေရာမှာပါတဲ့အခါကျတော့မြတ်စွာဘုရားကဘုမထိုင်တော့မယ်ထိုင်တော့မယ်ဆိုဘယ်လိုမှမထိုင်နဲ့ဟိထိုင်ခြင်းသိစမပြီးပြချင်းထိုင်တော့မယ်ထိုင်နဲ့ထိုင်တဲ့သဘောလေးကအထေကာယဘာကာယလဲအဲ့တော့ထိုင်တဲ့သဘောလေးကဣရိယာပေါ့ထိုင်တဲ့သဘောလေးကဘာလဲဣရိယာပေါ့မထိုင်တော့မယ်ဆိုလို့ရှိရင်အလုံးမှမထိုင်လိုက်ပါနဲ့နိတိန်တော့မှနိတိန်တော့မိတိပဇာနာတိထိုင်ရင်ထိုင်နေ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 အမှတ်လေးနဲ့ထိုင်ပြပါအလုံးနဲ့မထိုင်နဲ့ပါနဲ့ရရင်လည်းပဲထိတော်ပါထိတော်မိတိပဇာနာတိရရင်လည်းရတ္တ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 အမှတ်လေးနဲ့ရပြပါအဲ့လိုမှတ်ပေးနေတာကိုတမ္မတနာမှတ်ပေးနေတာကဘာလို့တမ္မတနာခိုင်ခိုင်နဲ့ခိုင်နဲ့လို့မှတ်နေတာဒီတမ္မတနာတမ္မတနာရှိတယ်။ရရင်ရတဲ့ရတဲ့ရတဲ့လို့မှတ်ပေးနေတာဒီတမ္မတနာ။ဒါပြန်ခိုင်နေတာကလည်းခိုင်တဲ့ဣရိယာပုကလည်းအထေကာယ။ရတဲ့ဣရိယာပုကလည်းအထေကာယ။ရှင်းလား?ရနေတာကလည်းအထေကာယ။ရတဲ့သဘောလေးကလည်းသက်ကာယထိုင်တဲ့သဘောလေးကလည်းသက်ကာယကာယအဲ့တော့ထိုင်တဲ့အစဉ်ကလေးကအနုထိုင်နေတဲ့အထေကကာယထိုင်တဲ့အစဉ်လေးကအနုထိုင်ခြင်းဣရိယာပုခေါ်တယ်ဣရိယာပထအဲ့တော့ထိုင်နေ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 လို့ထိုင်ခြင်းကိစ္စမပြီးမချင်းအဲ့ဒါကိုထိုင်နေတိုင်းတော့စောင့်ကြည့်နေတာကပတ္တနာထိုင်နေထိုင်နေလို့မှတ်ပြီးနေတာကတတိပဋ္ဌာန်ပေါင်းလိုက်တော့ကာယ ानु ပတ္တနာတတိပဋ္ဌာန်ပြောပါလေကာယ ानु ပတ္တနာတတိပဋ္ဌာန်ထိုင်နေတဲ့သဘောကကာယထိုင်ခြင်းသစ္စာမပြီးမချင်းအစဉ်ကလေးကအနုအဲ့ဒါကိုစောင့်ကြည့်တာကပတ္တနာမှတ်ပေးနေတာကတတိပဋ္ဌာန်ပေါင်းလိုက်တော့ကာယ ानु ပတ္တနာတတိပဋ္ဌာန်ဒါနဲ့ထိုင်ရင်ထိုင်နေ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 လို့မှတ်ပေးနေတာဟာกายานุปัตตนาปฏิปทาปมุชิญญะก็ปอกล่ะอันนี้ยัดเองแหละยัดเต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 ยัดဝိုင်းလေပွားတယ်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 ပွားခြင်းသစ္စာမပြီးမချင်းပွားရင်ပွားတယ်ပွားတယ်လို့မှတ်နေတာ
ตั้วနေတာကဣရိယာပဌာตั้วနေတဲ့အမှုညာလေးตั้วနေတဲ့သဘောတရားလေးကပါရတယ်ตั้วနေတဲ့အစဉ်လေးကခဏလို့အဲ့ဒါကိုစောင့်ကြည့်ကြတာကပတ္တနာตั้วတယ်ตั้วတယ်လို့မှတ်နေတာကတတိပဌာန်ပေါင်းလိုက်တော့ကာယနုပတ္တနာတတိပဌာန်မှတ်မိလားမှတ်မိတယ်နော်ကမှတ်မိတယ်ဆိုလို့ရှိရင်ဒီဆန္ဒထားအဲ့တော့ကမ္မတနာရှုနည်းနဲ့အဲ့လိုမှတ်ရရင်ရတယ်ရတယ်ရတယ်လို့မှတ်ဘွားရင်ဘွားလည်းဘွားလည်းဘွားလည်းလို့မှတ်ထိုင်ရင်ထိုင်နဲ့ထိုင်နဲ့ထိုင်နဲ့လို့မှတ်မှတ်ပေးတည်တာကိုသမ္မတနာရှုနည်းအာရှုနည်းလဲအဲ့တော့သမ္မတနာရှုနည်းရဲ့ဥတည်ခြင်းနဲ့ရည်ရွယ်ချက်ကဘာလဲဆိုရင်တမာတိတည်ထောင်နေတာဗာတိတော်ကတမာတိတည်ထောင်နေတာဗတ်တမာတိစကမေရှိတမာရိစကမဲရှိတဲ့အတွက်ကြောင့်တမာတိယတိတိတမထောတမာရိစကမဲရှိနေတဲ့အတွက်တမာရိတီထောင်နေလို့တမာရိထူထောင်နေလို့မရှိတော့ကြောင့်ရရင်ရတဲ့ရတဲ့လို့မှတ်နေတာဒီတမထတမထထိုင်ထိုင်နေထိုင်နေထိုင်နေလို့မှတ်နေတာပါလို့တမထသွားရင်သွားတယ်သွားတယ်လို့မှတ်နေတာလည်းတမထစားရင်စားတယ်စားတယ်စားတယ်လို့မှတ်နေတာလည်းဒါကြောင့်ခလျောင်းထိုင်ရသွား၄ပါးသောဣရိယာပုတ်ကမှတ်ပေးနေတာဟာမလွတ်တမ်းမှတ်ပေးနေတာပါတော့။အဲ့ဒါတမထယာနိကလမ်းစဉ်လို့ခေါ်တယ်။မှားတယ်လို့မှန်တယ်လို့ဘယ်လိုပြောနေတာမဟုတ်ဘူးနော်။မှန်ပါပါဘူး။ဒီလိုကြည့်လို့ဒီလိုရှုလို့ဒီလိုမှတ်ရင်တမထဆိုတာဖွဲ့ပြတယ်လား။မှန်ပါပါဘူး။ဒီလိုနားလဲ။အဲ့ဒါတော့နားမလဲလို့ကိုယ်လည်းမြင်တာမှမရှိဘူး။မှတ်ဆိုတော့မှတ်နေတာပဲ။တမထမှန်လည်းမသိဘူးပဒနာမှန်လည်းမသိဘူး။အခုတော့ယောဂီတို့ရှင်းပြလိုက်ပြီရရင်ရတဲ့ရတဲ့လို့မှတ်နေတာပါတော့အောင်းရင်အောင်းနဲ့အောင်းနဲ့လို့မှတ်နေတာကျင်းကျင်းနဲ့ကျင်းနဲ့လို့မှတ်နေတာအခုရင်ပူတယ်ပူတယ်လို့မှတ်နေတာအထေကာယပုံမှာမှတ်နေတာလေသမထသဘောကာယအပေါ်မှာယောဂီကျင်းနေကျင်းနဲ့ပြဿနာဆုံးမချင်းကျင်းနေကျင်းနဲ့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 ကျင်းနေတာကသဘောကာယကျင်းနေကျင်းနဲ့လို့မှတ်နေတာကသမ္မတနာတတိပုစောင်းမိမှတ်နေတာမလို့တတိပဋ္ဌာန်ရှင်းလားကာယဥပဒနာတတိပဋ္ဌာန်အဲ့တော့မှတ်နေတဲ့အခါအဲ့ဒါတမာတိတည်ထောင်နေတဲ့အစဉ်ပဲရှိတယ်လို့တမာတိယတိတိတမထောဒါကြောင့်မလို့ရရင်ရတယ်ရတယ်လို့မှတ်နေတာပါလို့တမထာအောက်ရင်အောက်နဲ့အောက်နဲ့လို့မှတ်နေတာကိုယ်ရင်ကိုယ်နဲ့ကိုယ်နဲ့လို့မှတ်နေတာကျင်းရင်ကျင်းနဲ့ကျင်းနဲ့လို့မှတ်နေတာဒီဒီလေဒီလေလို့မှတ်နေတာသွားရင်သွားတယ်သွားတယ်လို့မှတ်နေတာရရင်ရတယ်ရတယ်လို့မှတ်နေတာဘယ်ဣရိယာပုတ်ကြောင်းနဲ့ကြောင်းနဲ့ပြီးနေတာဟာပါတော့ပြန်ပြောပြန်ပြောပါတော့ရေနိုင်ရင်နာမတိနေတာလည်းပါတော့ကျင်းကျင်းနဲ့ကျင်းနဲ့လို့မှတ်နေတာလည်းကိုယ်ရင်ကိုယ်နဲ့ကိုယ်နဲ့လို့မှတ်နေတာလည်းသွားရင်သွားတယ်သွားတယ်လို့မှတ်နေတာလည်းခိုင်ရင်ခိုင်နဲ့ခိုင်နဲ့လို့မှတ်နေတာလည်းအားလုံးမှတ်မိပြီလားအဲဒါကြမ်းလို့ဒီလိုပုံဝင်လင်းလင်းမြင်းမြန်းသာသာသဘောတရားကိုနားလည်ရနှမလို့သမထနဲ့ဝိပဿနာရုပ်မပွဲအခုကမဟာသတိပဋ္ဌာန်ပါဠိတော်ကာယဉ္စပဒနာသတိပဋ္ဌာန်ဣရိယာပထပပတမ္မတနာရှုမိသမထယာနိကလမ်းစဉ်ဒီချင်းစဉ်ဒီရှုမှတ်တဲ့နည်းစနစ်ကဘယ်ချိန်ဘယ်ကာလမှာအကောင်းဆုံးလဲဆိုရင်တဲ့ဘုံမုံရဲ့အရဏတ္တဆုဖြစ်တော်မူသောကျေးဇူးရှင်ဘုဂုတ်ဆရာဘုရားကြီးကလည်းသုံးသပ်ပြတယ်စတုဂီရီတောင်လေးလုံးဆရာဘုရားကြီးကလည်းသုံးသပ်ပြပါတယ်ကြီးမြင့်တဲ့ဆရာဘုရားကြီးဘုရိယကလည်းသုံးသပ်ပြပါတယ်အဲ့ဒါပရိယတ်တော်တော်ချုပ်ပြမှာကျေးဇူးရှင်ဆရာဘုရားကြီးတော်များများကသုံးသပ်ပြတာကအဲ့ဒီတမတနာရှုပြီးဆိုတာဟေးတဲ့တမထယာနိကလမ်းစဉ်ဘာလမ်းစဉ်လဲအဲ့ဒါတမနာယာနိကလမ်းစဉ်ကသူ့အတိုင်းကလည်းကောင်းပါလေ။ဘယ်ဖြစ်ဘယ်ချိန်ဘယ်ကာလမှာအကောင်းဆုံးလဲလို့မင်းတတန်းရှည်တဲ့ကာလ။ဘယ်ကာလ?တတန်းရှည်တဲ့ကာလ။ဒီရှုဘုံဒူဒီရှုနိဒီရှုဟန်ဒီရှုကွဲ။ဒီတမတနာရှုနဲ့တမနာယာနိကလမ်းစဉ်ဒီဘယ်ချိန်ဘယ်ကာလမှာအကောင်းဆုံးလဲလို့မင်းရင်တတန်းရှည်တဲ့ကာလ။ဘယ်ကာလတန်ရှိရပါမားလည်းပြောတာမဟုတ်ဘူးနော်
အဲ့တော့တဏ္ဍရှိတဲ့ကာလတော့မှာအရှင်မဂ္ဂဝါယေလိုမထက်ဆိုလို့ရှိရင်တဏ္ဍကဒုတိယတဏ္ဍတတဝရတဏ္ဍအနည်းနှစ်တောင်းသက်ရှိတာဟုတ်လားအနည်းနှစ်တောင်းသက်ရှိတော့အေးအေးစစ်စစ်ဒါအတုကိုရတာပေါ့ဗျာအခုယောဂီတို့ဘုန်းကြီးတို့ရဲ့ခေတ်ကာလတဏ္ဍကမြတ်စွာဘုရားရှိခိုးတော်မြတ်ကြီးယာရန်မှာပွင့်တယ်ဆိုပေမဲ့မြတ်စွာဘုရားကိုတော်တိုင်တော်တတ်တော်တရားကြီးမနေပါရဘူးလေမြတ်စွာဘုရားလည်းတက်တော်80ဝါတော့55မှာပြိဋိဘံသံဃာဆံလာသံပါတယ်။ဟောအသက်ရှိတာအသက်120လို့အသက်160လို့ဒါအရှင်မဘုန်းကြီးတို့အရှင်မဘုရားတို့ဟုတ်လားဟိမဝိတာခါတို့အစရှိရတယ်အသက်120ပါလို့များလို့ဟုတ်လား။ဒီဒီဘက်ကနောက်ပိုင်းမှာဆိုရင်အသက်100အထိပြည့်တဲ့လူကကဘာမှာလားမတော်တော်ရှားပါဘူးနော်။အခုဘုန်းဘုန်းတို့အဖေဆိုရင်ဖတ်မယ်လို့အသက်103နှစ်တိဘာကမဲ့တော့ရှည်ပါလေဒီကလေးဒီဘာကမဲ့တော့ရဲ့အကိုကြီးဟာကလေးလေးရှိတယ်အသက်106နှစ်ရွာမှာကလေးလေးရှိတယ်ရွာမှာကလေးလေးရှိတယ်အဲ့တော့ဒီတဏ္ဍာတိတ်ရာမ်းမှာဥဏ္ဏောင်လူကလည်းမြတ်စွာဘုရားဒါပေမဲ့လည်းပဲလူတသိန်းမှာအသက်100အထိနေသွားတဲ့ပုဂ္ဂိုလ်ဆိုတာကလက်ချူရည်တဲ့နာမှာလက်နက်ဖက်ပြုံးလို့ရတော့ဟုတ်ကဲ့လားအဲ့တော့၄၅60 90 80အဲ့လောက်ဆိုပြုတ်ပြုတ်ပြောပါပြီဟုတ်ဟုတ်လားဟင်ဒါနဲ့ပြောချင်တာကတော့ယောဂီတို့ဘုန်းကြီးတို့ရဲ့လက်ရှိအကျိုးပေးတဲ့လက်ရှိအခြေအနေဒီတက္ကံရှိတာလားတက္ကံတူတာတက္ကံတူပါဘုရားတက္ကံတူပါနော်ဟုတ်ပါဘုရားကတမ္မတနရှိနေတမထယာနိကလမ်းစဉ်ကတော့တက္ကံရှိတဲ့ကာလဆိုဘယ်လိုကောင်းလဲပဒန်းရှိတဲ့ကာလကလူနဲ့ကောင်းဘာလို့တော့အေးအေးစစ်စစ်နဲ့တမထကလည်းဥပဒနာတော့ကုမာကုအေးအေးစစ်စစ်ရယောဂလူဘုန်းကြီးတို့ရဲ့တန်းကအာယုတူလုံးအားကြီးတဲ့အခါကျတန်းတူလုံးအားကြီးတဲ့အခါကျတော့အဲတရားလူတရားမြန်တော်လာမှတည်ဖို့ဆိုရင်တော့ဒီလမ်းစဉ်ချက်ပို့ပြီးတော့မှမြန်ဆန်ဆန်အရိယာပြိမဲ့လမ်းကြောင်းတစ်ခုထပ်မှန်ပြီးရွေးဖို့တော့မလိုလားလို့လားဟုတ်ပါဘူးခင်ဗျာအဲ့ဒါလေယောဂိတို့ကကြံခံပြီးရွေးเสียရမလို့မြတ်စွာဘုရားကလမ်းကြောင်းတစ်ခုပေးပြီးသားအဲ့လမ်းကြောင်းတစ်ခုကပါလဲဆိုဥတ္တယဝရရှိပြီဘာရှိပြီလဲဥတ္တယဝရရှိပြီပါဘုရားရှင်းကပြောသွားတာကတမ္မာတနာရှိပြီဟုတ်နောက်တစ်ခုပြောလာမှာကဥတ္တယဝရရှိပြီဒါကြောင့်တမ္မာတနာရှိပြီနဲ့ဥတ္တယဝရသမ္မတနာရှုနည်းနဲ့ဘုရားဗျာ။ဒါပြန်သမ္မတနာရှုနည်းဆိုတာပြန်ပြောမယ်။ကျင်ရင်ကျင်နေကျင်နေကျင်နေလို့မှတ်နေတာ။နာရင်နာတယ်နာတယ်နာတယ်လို့မှတ်တယ်။အောင့်ရင်အောင့်တယ်အောင့်တယ်အောင့်တယ်လို့မှတ်နေတာ။ပူရင်ပူတယ်ပူတယ်ပူတယ်လို့မှတ်နေတာ။သမ္မတနာရှုနည်း။တွားရင်တွားတယ်တွားတယ်တွားတယ်။ထိုင်ရင်ထိုင်တယ်ထိုင်တယ်ထိုင်တယ်။ရက်ရင်ရက်တယ်ရက်တယ်ရက်တယ်။လျှောက်ရင်လျှောက်တယ်လျှောက်တယ်လျှောက်တယ်။ဟုတ်လားဟိ။ရွေရင်ရွေတယ်ရွေတယ်ရွေတယ်ခွင့်ရင်ခွင့်တယ်ခွင့်တယ်ခွင့်တယ်ဝါရင်ဝါတယ်ဝါတယ်ဝါတယ်မျိုးရင်မျိုးတယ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 ်ဣရိယာပုတ်ကြောင်းနိုင်ကြောင်းနိုင်မလွတ်တာမှတ်ပေးနေတာကိုတမ္မတနာရှိပြီဘာရှိပြီလဲလမ်းစဉ်ကဘာလမ်းစဉ်လဲတမထယာမိကလမ်းစဉ်တမာရီတိထောင်းတဲ့အစင်ညာပဲရှိသေးလို့တမာရီစခန်းပဲရှိနေတဲ့အတွက်ကြောင့်လို့တမထလို့ပြောတာအာလောဘကနားတယ်လို့ပြောတာလားတမထဝိပဿနာခွဲပြတမထဝိပဿနာခွဲပြနားတယ်လို့ပြောတော့ဒါလို့ကောင်းမှလို့ပြောဖြစ်မှာဘုရားဟောပါဠိတော်လည်းညီနေတာကြီးကိုဘုရားကလည်းဒီတိုင်းအရင်ဆုံးရှိပါကွာလို့လည်းတင်ကြားပို့ချပေးတာပါဠိတော်မူရင်းမှလည်းရှိပါရှိတာဘယ်ကောင်းပါ냐အဲ့တော့ဒါကကမ္မတနာရှုနေတမထယာတိကလမ်းစဉ်မှတ်မိပြီနော်ပါမိဥဒိယဝရရှုနေနေတွားချစို့ဝိပဿနာတက်တော့မယ်ဆိုတဲ့ခါကျတော့ဥဒိယဝရရှုနေကိုတွားရအောင်အဲ့တော့ဥဒိယဝရရှုနေကိုတွားတော့မယ်ဆိုတဲ့ခါကျတမထလုံးကတော့ရုပ်တည်းပညာညာပရမတ်ကိုခုထုခွဲเสียမလိုသေးဘူးအဲ့တော့တမထဆိုတဲ့တမန်ဒီတမထရဲ့အရှုကံဒီပညာတမထရဲ့အရှုကံဒီပါတော့ဝိပဿနာရဲ့အရှုကံဒီပရမတ်ဝိပဿနာစစ်စစ်ဖြစ်ဖို့ဆိုရင်ပညာနဲ့ပရမတ်ကိုကွယ်ကွယ်ပြားပြားနားလည်အောင်တော့ပါဆရာကလည်းနားလည်အောင်ရှင်းပြရမယ်တပည့်တွေကလည်းအော်ဒါဒီပညာဒါဒီပရမတ်ဆိုတာကိုကိုယ့်ရဲ့သဘာဝတရားအတိုင်းကိုယ့်ရဲ့ဘာသာစကားနဲ့ကိုကျွမ်းကျင်ခြင်းနားလည်ထားရမယ်
ဟုတ်ပြီနော်ရက်သုံးရွာလုံးစကလုံးနဲ့နားလည်နေရခန္ဓာညာရောက်ကိုနားလည်နေရဩဘေဟာဝပရမတ်ခေါ်တာဒါဝပရမတ်ခေါ်တာပဲဩဒါပညာခေါ်တာပဲဆိုတာကိုကိုယ်တဘာဝအတိုင်းကိုယ့်ရဲ့ဘာသာစကားနဲ့အညီနားလည်နေရသိနေရပါဠိလိုတတ်ရမှာမတတ်ရဘူးပါဠိလိုပြောတတ်မှာဒါပြောတာမဟုတ်ဘူးကိုယ့်ရဲ့ဘာသာစကားနဲ့ကိုယ်နားလည်နေရဒါကိုပြောတာလားကောင်းပြီအဲ့တော့ဘုရားရှိခိုးတော်မြတ်ကြီးကလည်းဟောဓမ္မသံဃာကြီးပါဠိတော်မှာဘာဟောတယ်နိတ္တနေစီဝသဘာဝနိတ္တနေစီဝသဘာဝနိတ္တဝိပဿနာစစ်စစ်ဆိုရင်တဲ့မိမိရဲ့အရှုခံအာယုံမှာတတ္တလုံးရတံကောဟနမိတ်နိတ္တယမြန်မာလိုပြောရရင်ဝိပဿနာဉာဏ်ရဲ့ရှုပုံရှုပါရှုကြည့်ရှုကပါဝိပဿနာအရှုခံတရားပရမတ္ထသည်ဘယ်အထက်လုံးရတန်တန်ကိုဟန္တမိတ်မှာမပေါ်ရဘူးတရားရှုနေတဲ့ခန္ဓာကိုယ်ဉာဏ်ရဲ့အလုံးလုံးနေတဲ့ပုံသဏ္ဍာန်တွေပေါ်လာပြီဆိုဥပမာဆိုကြပါဦးရှင်မြာဒီလိုတရားအတွင်နဲ့အယိုးစုကြီးပေါ်လာတယ်အယိုးစုကြီးကိုမြင်နေတယ်ဗျာအယိုးစုကြီးကပါလို့ပညာအထေကာယပေါ့ဗျာအယုဒ္ဓိယပါရဲ့အထေကာယဆိုတာကပါလို့ပညာအဲဒီလိုပညာပုံကံနိချင်းမြတ်စွာဘုရားကပြောတယ်ပုံကံမပေါ်စေနဲ့ဘာမပေါ်စေနဲ့လဲပုံကံမပေါ်စေနဲ့အဲ့ဒါပုံကံပေါ်နေရင်အဲ့ဒါပုံကံကြီးကပါရီတော့ပညာဒါပေမဲ့အယောစုကြီးပေါ်နေလားအယောစုရပါတော့ပညာအကျော်ပြတ်ပြဲဆိုဆိုနဲ့ပညာအတုမအပုတ်ကောင်ကြီးဆိုလဲပညာပဲဒါပေမဲ့ခေါင်းခါချီလက်ဆိုလဲပါတော့ပညာပညာတည်းကြီးလက်ဣရိယာပုတ်လေးပါးကပါတော့ပညာဒါပေမဲ့တမထရဲ့အရှုခံဒီပညာတမထရဲ့အရှုခံဒီပညာဝိပဿနာရဲ့အရှုခံဒီပရမန်ဝိပဿနာရဲ့အရှုခံဒီသမထရဲ့အရှုခံဒီပညာအခြင်းခံကြတဲ့အရင်ဆုံးနားလည်တာအဲ့ဒါနိတ္တတတ္တလုံးရတတ္တဘောဟာနမိတ်နိကေရအဲ့ဒါပုံတရမန္တရပါတော့ပညာပုံတရမန္တရပါတော့ပညာအဲ့ဒါဒီပါဠိတော်ကိုဓမ္မသံဃာကြီးပါဠိတော်ကိုအခြေပြုပြီးတော့မှဝိသုတိမေမဟာတိကာနဲ့ဝိသုတိမေထေရဆရာကဟောမူလပန္နကပါဠိတော်ရထဝိတ္တတုဝိသုတိကုဏပါယတာ80ရဲ့နံပါတ်4နံပါတ်3မှာပြောတယ်ဒိဋ္ဌိဝိသုတိဘာဝိသုတိလဲဒိဋ္ဌိဝိသုတိနံပါတ်4ကတော့ကင်္ခာဝိတ္တနာဝိသုတိနံပါတ်3ကတော့ဒိဋ္ဌိဝိသုတိဒိဋ္ဌိကအယူမြင်စင်ကြရမယ်ကင်္ခာဝိတ္တနာဝိသုတိဆိုတာကတန်တရားဝိသုတိစာစင်ကြရမယ်ဒါကိုပြောတာပါဆိုလိုတာဘုရားအမတ်တို့ကအဲဒီလိုဒိဋ္ဌိကိုအသိဉာဏ်နဲ့ပြုတ်ဒါပြောတာဘုရားအမတ်တို့ရှေ့ဥစွာတန်တရားဝိသိကိစ္စကိုအသိဉာဏ်နဲ့ပြတ်တက်အောင်ကြိုးစားအဲ့တော့ဒီတပည့်တွေဒိဋ္ဌိကိုအသိဉာဏ်နဲ့ပြုတ်ဖို့တန်တရားဝိသိကိစ္စကိုအသိဉာဏ်နဲ့ပြုတ်ပေးဖို့မှာဘုသူမှတာဝန်အရှိဆုံးနဲ့ပြည့်ဇယမတာဝန်ရှိတယ်ဘုသူမှတာဝန်ရှိတယ်ဇယမတာဝန်ရှိတယ်အဲ့တော့ဒိဋ္ဌိနဲ့ဝိသိကိစ္စကိုအသိဉာဏ်နဲ့ပြုတ်ဖို့အတွက်ဇယကခန္ဓာပရိစ္ဆသမုပ္ပါဒ်ကိုသင်ပေးရနာလည်းဟောပေးရတယ်။သဘောပေါက်ပြောပေးရတယ်။အဲဒီခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုနားလည်မှဒိဋ္ဌိနဲ့ဝိသိကိစ္စအသိဉာဏ်နဲ့ ख्वा နိုင်တယ်။အဲလိုဒိဋ္ဌိနဲ့ဝိသိကိစ္စကိုအသိဉာဏ်နဲ့ ख्वा ပြီးတော့မှရှုတဲ့ဝိပဿနာသည်အာချီတဲ့ဝိပဿနာ။ဘာဝိပဿနာလဲ။အာချီတဲ့ဝိပဿနာ။အဲဒီအာချီတဲ့ဝိပဿနာကမှဒါလည်းမဲ့ဉာဏ်ကိုကျေစုပြီမှာ။ဘယ်ဉာဏ်ကိုကျေစုပြီ။ဘယ်ဉာဏ်ကိုကျေစုပြီမှာ။အဲဒီမဲ့ဉာဏ်ကမှဒါလည်းနိဗ္ဗာန်မဉ္ဇဏ်ကဘုသူ့ကိုကျေနပ်ပြုတယ်။ဒါကြောင့်အစင်မှန်လေးနိဗ္ဗာန်နဲ့အစင်မှန်မှနိဗ္ဗာန်ရ။ဒီလိုတရားအထုတဲ့ခါမှာလည်းပဲနိစနစ်သိရေးကြည့်တာ။စနစ်တကျအလလတ်တက်ကိုသိတယ်။ရောင်းလာရှုဟဲ့မှဘာမှမသိဘူး။ထိုင်စုထိုင်လိုက်တာပဲ။အားစုထားလိုက်တာပဲ။သွားစုသွားလိုက်တာပဲ။ဒါလောက်ကလေးနဲ့တော့မပြီးသေးဘူး။အချိန်ကကြကြတဲ့ကနားလည်ပြီးလွတ်လွတ်တော့ပိုကောင်းတာတော့ကောင်းပါရဲ့။ဘာမှမသိချင်တာကအဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုတော်ပြဝိသုတိမေထာရဆရာက
ဝိပဿနာကိုဘယ်လိုဝိကျုပ်ပြလိုက်လဲဆိုတာကတော့ပညာတိမ့်ထက်ပက်တော်ဟာအနေစာတိအာကာရဏဝိဝိတပတ္တိတိဝိပဿနာလို့ဘုဒ္ဓဒီမမဟာဓိကဆရာကအဲ့ဒါဖွင့်တယ်။ဒါကြောင့်ယောဂီတို့ပရိယတိသာသနာတော်ကြီးကမြန်မာနိုင်ငံမှာမပွဲသေးပါဘူး။ခရီးရှိဘုရားမြတ်ကြီးဟောကြားတော်မူတဲ့ပရိယတိသာသနာတော်နဲ့အညီကျိုးစားပြီးပွားများအထုတော်မူသွားလို့ကျေးဇူးရှင်မောဟုဆိုတော်ပြားကြီးတို့အတွေ့တော်အနာတော်အယုံတော်ကတတ်တော်ချပါခဲ့တယ်။ပရိယတိကျေးဇူးရှင်ဆိုတော်ပြားကြီးကရဲ့လမ်းညွှန်မှုအတိုင်းတသိမသိနိုင်တာချင်းညာကျုပ်ကိုပွားများအထုတ်ခဲ့လို့ဆိုတော်ဆရာတော်ပြားကြီးတို့တိုင်ဘုဆိုတော်ပြားကြီးတို့အရိယာစကံကိုတက်တန်းနိုင်ခဲ့တယ်ဒီကျေတူကျေစရာပြားကြီးကပရိယတိအာနယ်ကိုနည်းညာဆိုလည်းပဲဆရာကောင်းပမာကောင်းတွေတွန်တဲ့ညွန်ပြတဲ့အပေါ်မှာတသွေမတိတ်နိုင်တာလို့ကြည့်နေတယ်။သူတို့ဘာမှမထွေရဘူး။ဖရာကမဟုတ်တာသူဘာမှထွေမှုမလုပ်ခဲ့ဘူး။ဒါကြောင့်မလို့အရိယာစကံကိုယောသားကတက်လန်းနိုင်ကြတယ်။ဟုတ်ကလား။ဟုတ်ပါဘူး။ဒါကြောင့်မလို့ယုံကြည်ခြင်းမှာစစ်ပြောက်သွားပြီးလွန်စွာအာထုနံနည်းရဲ့ရှိချက်ဉာဏ်ပြီးငါ့အမှန်ပဲမရကြဆိုတဲ့အတိုင်းဝိမတ်နာအတုတဲ့အမှန်အလုံးမတိုင်းယောသားဘုရားဘုရားလိုတာပေါ့ဗျာဘုရားဟောမဟုတ်တာကိုဘုရားဟောရောင်ရောင်နဲ့ပြိတ္တကလက်ခံတယ်ဆိုတိုင်းဇွတ်လုံနေရင်တော့အဲ့ဒါသာနာပြည့်ရမရောက်တော့ဘူးလို့မှတ်ရမယ်နော်အမြဲတမ်းတည်းပါဗျာအမြဲတမ်းတည်းပါကပ္ပမိတာကအဲ့ဒါဘုရားရှိခိုးတော်နဲ့ကြည့်တာယောဂိတို့ဘုန်းကြီးတို့ကပြောသွားတယ်နိတ္တတနေစီဝသဘာဝနိတ္တတတ္တလောယတ္တဘောဟနမိတိကင်းနေစီဝဇီဝအတ္တလိညာအကောင်းဆိုတဲ့အယူအဆမှလည်းလွကင်းရတယ်သဘာဝသဘောလေးဖြစ်ပြီးတော့သဘောလေးပြတ်သွားတာလို့လည်းမြင်ရမယ်အဲ့လိုခန္ဓာကိုယ်ကသဘောလေးဖြစ်ပြီးသဘောလေးပြတ်သွားဖြစ်ပြတ်တယ်မှာဘာပုံတဒံမှမပါဘဲနဲ့ဖြစ်တာလည်းသဘောမြတ်တတ်တယ်ဖြစ်တာလည်းသဘောမြတ်တတ်တယ်ဖြစ်ပြက်မှာအယောင်မပါဘူးဖြစ်ပြက်မှာအလင်းမဟုတ်ဘူးဖြစ်ပြက်တဲ့အထည်မဟုတ်ဘူးဖြစ်ပြက်တဲ့အစင်မဟုတ်ဘူးရှင်းလားရှင်းပါအဲ့တော့တခါတည်းဆရာလေးကဘာမြင်တယ်လဲဘာမြင်တယ်လဲဘာပေါ်တယ်လဲအမေးတာကိုကဘာပေါ်တယ်လဲသူဘာကိုမေးနေတာလဲသူဘာကိုလိုချင်နေတာလဲသူပညာကိုမေးနေတာလားဘာကိုမေးနေတာလဲအတုပယုံမင်းနာလားယုတ်လိုက်ဒီကိုမင်းနာလားအယိုးစုယုံမင်းနာလားအတုပပေါင်းယုံမင်းနာလားအဲ့ဒါကိုဥတီကြီးမေးလိုက်တော့ဒီဆရာသမထသမားလို့ကမှန်ရှင်းလားပရမယဖြစ်ပြမှာကယောဂီတွေအရာမစင်အလင်းအဝဲနမိတ်လုံးရကန္တာပေါ်ဟာနမိတ်လုံးဝကျင်းတယ်ဝိပဿနာစစ်တယ်များရှင်းပါရှင်းလားကောင်းပါပြီအဲ့တော့ပညာတွေတပည့်တော်ကအနိစ္စဒီအာကာရိဏဝိဝိတံပတ္တိတိဝိပဿနာပရမရှိတော်ပါလေပညာကိုပါ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာဒီဝိပဿနာဝိပဿနာရဲ့အဓိပ္ပာယ်ပြောပြီးဒီကျမ်းနာမှာတရားစကားမှဘယ်ဟာသမထမှမသိဘယ်ဟာဝိပဿနာမှမသိခန္ဓာလေးမှသိတာပညာတွေတပည့်တော်ကအနိစ္စဒီအာကာရိဏဝိဝိပတ္တိတိဝိပတ္တနာလို့ဝိသုတိပမဟာတိကာဆရာကတည်းကထုတ်ဆိုတာ။ပညာကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာကဝိပတ္တနာ။ပြောပါလေ။ပညာကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာကဝိပတ္တနာ။ပြန်ပြော။ပညာကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာကဝိပတ္တနာ။ပြန်ပြောပါတော့။ပါရေခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာဒီပါဒနာ။အဲ့တော့ပညာကိုခွာပြီးတော့ခန္ဓာရဲ့ဖြစ်ပျက်ကိုရှုအောင်လို့ပညာဆိုတာဘာလဲဆိုတာကိုအေးဆုံးသိအောင်လုပ်ပါပါ။အဲ့တော့ယောဂလိုဆုံးကကိုကြီးကအထေကာယမှာလည်းပြောပြီးသားဆိုတော့ယောဂလိုအတိပြသွားပြီ။ပညာဆိုတဲ့နေရာမှာပညာနဲ့လို့ရှိပါလေ။အပါဠိလိုကရှိတာပညာ6မျိုးလို့ပညာ10မျိုးလို့တုတ်တန်ပြီးဒီမှာနေလို့ရှိတယ်။အဲ့ဒီ6မျိုးနဲ့10မျိုးတွေယောဂလူရှောက်တင်နေရင်ယောဂလူကသာမတ်ပြန်ပြန်မလဲမဟုတ်ဘူးလေ။အဓိကယောဂလူကအလုံးလုံးချင်တာမလား။အဲ့တော့အလုံးကိုအဓိကကျေးဇူးပြုနိုင်မယ်။ရှောင်းစရာဆောင်းစရာမပြိမဖြစ်တဲ့ဟာလောက်ပဲဘုန်းကြီးကတင်နေမှာ
အဲ့တော့ပညာ6မျိုး10မျိုးတက်ကအခုပြောပြလို့2မျိုးပဲပုံပုံပြောပြ။အဲ့ဒီ2မျိုးကပါလဲနံပါတ်1ကအဝိဇ္ဇမာနပညာ။နံပါတ်2ကပါလဲအဝိဇ္ဇမာနပညာ။နံပါတ်1ကဝိဇ္ဇမာနပညာ။နံပါတ်2ကပါလဲဝိဇ္ဇမာနပညာ။ပညာ2မျိုးပါလဲ2မျိုးပါဗျာ။ပြောပါနဲ့ပါလဲအဝိဇ္ဇမာနပညာနဲ့ဝိဇ္ဇမာနပညာ။အဝိဇ္ဇမာနပညာမရှိတာကိုအရှိလို့ခေါ်ပါသမုတ်ထားတာဒီအဝိဇ္ဇမာနပညာမရှိတာကိုအရှိလို့ခေါ်ပါသမုတ်ထားတာဒီအဝိဇ္ဇမာနပညာတနည်းပြောရင်သမုဒ္ဒိသစ္စာပေါ့ဗျာဗာသစ္စာလေသမုဒ္ဒိသစ္စာပါဗျာခေါ်ယုံပြောယုံညာလောကတင်ကံတိနတိတ္တထာလောကနဲ့ပြောဆိုဆက်ဆံတဲ့အခါမှာโอ้ชิชิตัวปกปู่จีนะก็ดากองดากะคาดากะฉีดากะเล่ดากะไบท์ซะดิครับเนี่ยดากะตองจอโอ้ไอ้หนูเนี่ยบ่อมีนามะนี่ตัดติดตะมัดปีทาระนี่ชินาชิล่ะครับโลกติงกันตินะไตตะทาดาปอระนะก็คอมเมนต์ฝากจ้ะชิลูจีนะตะมัดเยอะสุดเกเรสกาดาดิกองดาดิคาดาดิฉีดาดิเล่ဒါဒီယောက်ျားဒါဒီမိန်းမဒါဒီဘုံဘုံဒါဒီဒီလားရှင်ဒါဒီဘုရားဒါဒီတန်ခါစသည်အပြည့်ဒါလို့တတ်မှတ်ပြီးတော့လောကသမုဒ္ဒိတွေမရှိပါရှိလားရှိပါဘူးခင်ဗျာသူနေရာနဲ့သူတော်ခလာရေသူနေရာနဲ့သူတော်မှာဆရာဝန်နဲ့တက်ကကျွန်တော်ခေါင်းကိုက်လို့ပါအစ်မလက်ပြကြောကိုက်လို့ပါအစ်မဒူးနာလို့ပါအာကျွန်တော်ခန်းနာလို့စသည်အပြည့်ဒါလောကနဲ့ဆက်ဆံနဲ့ပြောဆိုတဲ့အခါမှာတော့ဟာဟုတ်လားခန္ဓာငါးယောက်ဝိပဿနာရှုတဲ့နေရာမှာတွားတော့ခေါင်းရှိပါနှစ်ဖူးရှိပါပါရှိပါလက်ရင်းရှိပါခန္ဓာကိုယ်ချမ်းလိုက်ပါဗေမဲ့လေးချမ်းရှိပါညာဘက်ချမ်းရှိလိုက်ပါခန္ဓာကိုယ်ကိုပိုင်လိုက်ပါခန္ဓာကိုယ်အထက်ပိုင်းရှိပါအောက်ပိုင်းရှိပါဒုကောင်းလေးရှိလိုက်ပါခြေစလုံးလေးရှိလိုက်ပါချင်းမျက်စိလေးရှိပါခြေကနောင်လေးရှိပါခြေကွားလေးရှိပါခြေမမိုးလေးရှိပါခြေမာလေးရှိပါအစရှိတာနဲ့ခြေတော်လေးတစ်ချောင်းတစ်ချောင်းတစ်ချောင်းအောင်ယူပြီးတော့မှလက်ရှိပါတယ်ရှုခံပြတဲ့အခါကျအရိယာနေတဲ့ကမ္မအစဉ်လိုက်ပြန်တက်ပါခြေကွားခြေမိုးခြေမျက်စိခြေသလုံးဒုကောင်ပေါင်းစသည်အပြင်ခါတို့အစစ်စစ်ပြည့်တဲ့လုံးနဲ့နောက်ဆုံးအာ11မေးစီပါနဘူးနခအပြိနာငယ်တဲ့ပြန်တက်လာငယ်တဲ့ရောက်တဲ့အခါငယ်တဲ့အလဲကောင်းတက်တဲ့မှာအာရုံပြုတော့ကြက်ပြောင်းဝဲတန်တန်ပုံပေါ်ရှိပါအဲ့လိုခေါင်းခါချစ်လက်ပုံပိုင်းနဲ့ရှိခိုင်းတရားတော်မဟုတ်ကြိုက်ရင်တော့မလုပ်ဘူးဖျားမဟုတ်ဟုတ်ပြီနော်ဖယားမဟုတ်လို့မှားတယ်လို့ပြောလို့ဆွဆွဲတာပဲဖယားမဟုတ်ဒါပေမဲ့ဖယားမဟုတ်နဲ့ရှုတော့အာဟုတုဖြစ်တလားဖယားဘုံကြီးအာဟုတုဖြစ်တယ်လို့ပြောဘာဖြစ်လဲသူရှုနေတဲ့ခေါင်းခါချိန်တဲ့ကဘာလဲလို့ပညာတယ်ပညာတယ်လို့အဲ့ဒီဟာကိုအာယုကူပြီးရှုနေရင်သူဘာဖြစ်မလဲသမာဓိမရတဲ့ရှင်းလားအဲ့ဒါတရားပြတဲ့ပုဂ္ဂိုလ်ကမရှင်းမရှင်းလုပ်လိုက်တယ်တကယ်တရားနဲ့သွားတဲ့ပုဂ္ဂိုလ်ရဲ့ယူသားဆိုတာယူသားတဲ့ပုဂ္ဂိုလ်ကအញ្ញင်တာရှင်းလားမှန်ပါတယ်ဗျာဒါပြန်ခေါင်းကားချင်လက်ကိုပုံပိုင်းရှုခိုင်းနေသူခေါင်းကားချင်လက်ကပါတော့ပညာပုံပိုင်းကြီးရှုနေပြီဆိုရင်ရှုနေတာကပါတော့ပဒါဩဒါပြန်ခေါင်းရှုပါခါရှုပါခြေရှုပါလက်ရှုပါပုံပိုင်းပြီးတော့ရှုကြတယ်။ငယ်တဲ့ကောင်မှကြက်ပြောင်းဝဲတန်တန်ပုံပေါ်ပြီးရှုပါဆိုရအောင်။ဘာကျင့်စဲ။သမထယာတိကလမ်းစဲ။ဒါကသမထတွေကြည့်ပါဦး။ရှုမရှင်။အာလောဘကဒါဘုံမှမှားတယ်လို့ပြောနေတာလားသမထဝိပဿနာဖွပြ။ပညာနဲ့ပရမတ်။သမထနဲ့ဝိပဿနာဒါကိုဖွပြ။နားကြည့်ကြည့်နဲ့နားသစ္စာတရားခန္ဓာငါးပါးဝိပဿနာတရားနားသိလို့ဗျာ။မှန်ပါလား။နားကြည့်တယ်ဆိုတာဉာဏ်နာလို့ပြောတာ
ဘာနာလို့လဲဉာဏ်ပါဘုရား။ဘုရားအထုတဲ့ဒီတိုင်းဉာဏ်ပါမယ်လို့ထင်တယ်။ကိုယ်အတ္တနဲ့ကိုယ်လုံးနေကြတာ၊ကိုယ်အစွဲနဲ့ကိုယ်လုံးနေကြတာ။အတ္တဝါရူပါဒဏ်နဲ့အလုံးလုံးကများတယ်။အမှန်တရားတဲ့ကိုယ်အတ္တကိုရှင်းတာပြသပေးကြတယ်။ငါဆရာငါမငါပါတာ။ဒါဝဲဥတည်ကြတာများတယ်။ဒါကြောင့်မလို့လေအရိယာဖြစ်တဲ့နေနဲ့မဖြစ်တာသောတာပန်တည်တဲ့နေနဲ့ဥတည်ကြတာ။အတ္တကိုပြသပေးနေကြတော်ကြလားငါဆရာငါမူငါကြောင်းငါရည်တာငါဖရာအလုံးငါဆွဲကတိအားကြီးအတ္တဘာလို့ပါတယ်ငါတို့ပြောတာကအတန်ငါတို့ပြတာမဟုတ်သူများပြောတာအမှစတဲ့အပြင်အလုံးတွားရမလို့ပါအလုံးဆွဲမကြည့်ရအဓိကအရေးကြီးတာကခန္ဓာဘာပြောတယ်ဆိုတာကိုစောင့်ကြည့်တာခန္ဓာရဲ့ပင်ကိုယ်တော်ခန္ဓာပြောဆိုချက်ခန္ဓာပြတ်ဖို့ပိုက်ပိုက်နဲ့ဆုံးမတဲ့ခြားနိုင်မှာဝိပဿနာဖြစ်မှာဝိပဿနာဆက်စစ်ဖြစ်ခြင်းရဲ့ခန္ဓာပေါ်ပါရောက်လို့ဘာလို့ပြောတာကိုနားထောင်ဘာလို့ပြတာကိုမြင်အောင်ကြည့်ရဆရာကဒီတိုင်းမှတ်စလို့မှတ်နေတယ်မလားဆရာကဒီတိုင်းမှတ်စလို့လိုက်မှတ်နေမှာလို့ခန္ဓာကပြောင်းလဲပြလို့အဲမတူပါလားအော်ပြောင်းလဲတယ်ပါလားအဲ့ဒါနှိမ့်ဆက်တယ်ပါလားခန္ဓာပြတဲ့အတိုင်းခန္ဓာကပြောင်းလဲတဲ့အတိုင်းခန္ဓာကပေါက်ပြန်တဲ့အတိုင်းခန္ဓာကပြောင်းလဲနေတဲ့အတိုင်းမမြဲလို့စသည်အပြင်ခန္ဓာကလူပြောင်းလဲပြစီနှိမ့်ဆက်ပြအဲ့ဒါကိုယောဂီတို့ပေါ်ပြီးတော့ခန္ဓာကပြောတဲ့အတိုင်းအော်ကိုယ်လည်းပုံပုံလေးမတူပါဘူးအောက်ရင်လည်းအောက်ပုံလေးမတူပါဘူးကျင်လည်းကျင်ပုံလေးမတူပါဘူးစသည်အပြင်ခန္ဓာကပြောင်းလဲပြစီပြတယ်ဒုက္ခနဲ့အောင်လိုက်နာမည်အောင်လိုက်ခြင်းမည်အောင်လိုက်ထုံမည်အောင်လိုက်ဆက်ပြီးအောင်လိုက်အောင်တော့အောင်နေတာပဲအောင်အောင်ခြင်းမတူနာတော့နာနေတာပဲနာပေါ်ခြင်းမတူခြင်းတော့ခြင်းတာပဲခြင်းပေါ်ခြင်းအဲ့တော့မတူပဲနဲ့ပြောင်းလဲတာဘယ်သူကပြအဲ့ဒါကိုခန္ဓာကပြတာကိုယောဂုကမြင်လာမှာအဲမတူပါလားဟောပြောင်းလိုက်ပါလားဟောမတူပါလားဟောပြောင်းလဲနေတယ်ပါလားဘယ်သူကဆုံးပြတ်တာမြင်နေမဆုံးပြတ်လားမြင်နေဆုံးပြတ်လားအဲ့ကြမှာဝိပဿနာဆစ်ဖြစ်မှာရှင်းလားအားလုံးတော့ပေါ့ရလားဒါကြောင့်မလို့ဆရာကဒီတိုင်းမှတ်စလို့မှတ်နေတယ်ကတည်းကခန္ဓာကပြရတဲ့သုံးချက်ချနိုင်မှာဝိပဿနာရှင်းလားဒါတိတိကျကျမဟုတ်ဆိုတော့ညတိတိကျကျကိုခွဲပြတယ်တခါကျဦးလာဘူးခင်ဗျားတို့ဆရာခိုင်းတဲ့တိုင်းတိုက်လို့မင်းတမလားပဲဗျာခန္ဓာကပြောတာကိုခင်ဗျားတို့လက်တွေ့မြင်ပြီးတော့မှဆုံးဖြတ်ချက်ချနိုင်မှာဝိပဿနာဖြစ်တော့မပေါ်ဆိုရရမကျွင်းမကြံသေးချာကြက်ကြက်နနာညွန်ပြပြသွားတယ်လို့မှတ်မယ်เนาะဟုတ်ပါပါဗျာကဲဒါဖြင့်သူအားလုံးကိုတော့မှတ်ခေါင်းငါးခြေလက်ကိုပုံပိုင်းပြီးရှုနေခေါင်းငါးခြေလက်ကဘာလို့ရှုနေတာလားဘယ်လိုမြင်နော်နောက်တစ်ခါအဲ့ဒီခန္ဓာကိုယ်ကစံပင်မွင့်ချစ်တိလက်တိသွားရအသာအကျော်အယူအယူနဲ့ချစ်စီအမျိုးနှလုံးအသေးအပြည့်အမြင်ဆို32ခုထာတာပေါ့ဗျာအဲ့ဒီ32ခုထာတာကိုပုံပိုင်းမျိုးဒီကံမှာဤစံပင်ဒီစံပင်ကိုအာဟုထုတ်လိုက်ရတာဤစံပင်ဒီငါမို့ငါ့ဆောင်မို့အာတုပအပုပ်ကောင်းတာဖြစ်ကုန်ပြီစံပင်ကပင်ညာအာတုပလို့စင်ကြည်ကြတာကတမတာရှင်းနော်အယူစုကြီးကိုအာယုဒုက္ခမှာအယူစုကြီးဆိုတာကပင်ညာအဲ့ဒီအယုတ်ဒီနာမောငေါ့ဆာမအတုပအပုပ်ကောင်တယ်ဖြစ်ကုန်ပြီလို့စင်ကြင်နေတာကမသာအဲ့လိုပြောတာရှင်းလားရှင်းပါပြီပညာနဲ့ကမ္မထာတော်တွေ့ဒါပေမဲ့ကိုယ်ကမ္မထာပြမဲ့ဆရာက32ခုထာတာကိုစင်ကြင်ခိုင်းပြီးရှုခိုင်းပြီးမှတ်ခိုင်းပြီးဆိုရင်အဲ့ဒါဘယ်လန်းစင်ခိုင်းတာကျွန်တော်နားလည်လိုက်မှားတယ်လို့ပြောတာကိုကမ္မထာကိုကမ္မထာမှန်းသိလို့ဒီလိုမှရှင်းမပြရုပ်ကိုမသိတော့ဘူးမသိတော့ပါဘူးလေဥတ္တကောမောင်အောင်ဆောင်မတဲ့ဇယက်ကိုဆိုလို့ကိုပြပြမဲ့ထွက်မဲ့သွားပြမဲ့ပြီးမရမွေကုံလူပန်းအချိန်ကကုန်ပါအသက်တာကြီးသွားရောဝိပဿနာဘာမှမသိလိုက်ဘူးမှန်ပါပါဗျာရှင်းလားရှင်းလားဒီတာကြောင့်ဘုဒ္ဓတော်ကလို့သူများပါးစပ်လမ်းနဲ့ဆုံးသွားအောင်တင့်တင့်ချာချာကာကရဏရှင်းပြတယ်လို့မှန်ပါပါဗျာရှင်းပြီနော်တင့်နေတဲ့ပါဘုရားဒိတ်တာရှင်းမိတဲ့ညံ့မိပြီပဲတရားကပြီးသွားဖို့အရေးကြီးတာကတိတလောက်နားလည်ဖို့လိုတာ။ဒါပဲရောက်တလောက်နားလည်ရမယ်။မှန်ပါဗျာ။ရှင်းမရှင်းလား။တရားကိုတည်းတရားကိုတိုင်းကနားလည်နေရမယ်။
အလုံးတစ်လုံးနဲ့တစ်လုံးနဲ့သဘောပေါက်နေရတယ်။ဆရာကလည်းသဘောပေါက်ကိုချက်ချက်နဲ့ရှင်းပြတယ်။ဟုတ်ပြီနော်။ဟုတ်ပြီ။အတ္တကတေဇူရဲ့ယုတ်ကလတ်ကြီးကိုကြည့်ပြီးတော့မှဟိုတင်းညာသွားရှုဒီတင်းညာသွားရှု။ပညာလုံးနဲ့လိုက်ပြီးတော့မှတေဇူရဲ့ယုတ်ကလတ်ကြီးကိုတကားလည်းခေါင်းနဲ့ဖွင့်ပြီးတော့မှရှုခိုင်းတာမျိုးပေါ့နော်။မရဏမေဘဝိတ္တိမရဏမေဘဝိတ္တိမေငါအာမရဏတုက္ကတတေဇူဘဝိတ္တိသေးသူရဲ့ယုတ်ကလကပညာမရဏနုတ်တိပွားနေတာကသမထာရှင်းလားရှင်းပါတယ်သေးသူရဲ့ယုတ်ကလကြီးကပညာအဲ့ဒါကငါလည်းတုတ်တရားမော်လားငါလည်းတုတ်တရားမော်လားငါသည်မောချာတရားမိအချိန်ပိုင်းနာလို့တော့ဟုတ်ပြီနော်အဲ့လိုသေးသူရဲ့ယုတ်ကလကိုကြည့်လို့မှအဲ့လိုစင်ကျင်လိုက်တာပါတော့သမထာသေးသူရဲ့ယုတ်ကလကြီးကပညာသိဉ္ဇလိုက်တာကမရဏနုတ္တိလို့ခေါ်တယ်။ဒါကြောင့်သမထနဲ့ပညာနဲ့ပညာနဲ့သမထကတွဲ။ဒါကိုပြောတာ။အခုယောဂီတို့ဝိပဿနာအစီအစဉ်ကိုမပြောရဘူး။မှန်ပါဘူး။မနေ့ပြန်ကြမှာတေချာပြောရတော့မှာ။မှန်ပါဘူး။နိုင်ရစီပါလို့။တနင်္လာတော့ပဲကောင်းတယ်။ဒီတက်များသွားရင်အများကြီးပြောရင်ကောင်းတော့။တခြားကြောင့်ပြောတာမှာယောဂီတို့ပုံမှန်မိတော့။မှန်ပါဘူး။ယောဂီတို့ကိုကြည့်တဲ့ရဲ့တဘာဝတရားကြံလက်ခံတာကတနင်္လာစားလို့ပဲလက်ခံ။ဒါဘောဆိုရင်တရားနဲ့တနိုင်းနဲ့တနိုင်းကျတော့လေအရင်ကြီးမှဆိုရယ်တနိုင်း5မိနစ်တနိုင်း7မိနစ်ဆိုအာနာကောမဲ့ဒါမှမဟုတ်ဘူးတော့အာနာကောရဲ့အားရဘုကမပြောပြနေပညာနဲ့ပရမကွဲလားနာဟုတ်လေလားရှင်းပါရှင်းရလားဒီနေ့တည်းကဒီနေ့မနေ့တော့ကလည်းယောဂီတို့ဒါဝိပဿနာရဲ့မိဒံတတိပဋ္ဌာန်တော်တရားပြောသွားတယ်ဒီကနေ့လည်းသမထနဲ့ဝိပဿနာမှာပညာနဲ့သမထအတွဲတွဲကိုပြည့်စုံပြတ်ပါတယ်ဟုတ်နော်မနေ့ပြန်ကြတော့ဝိပဿနာနဲ့ပရမတ်ပရမတ်ဆိုတာဘာကိုပြောလဲဝိပဿနာဆိုတာဘယ်လိုသိဆိုတော့နေ့ပြန်ကြမှာဆက်ချပြတော့နော်ဆက်ပြီးတော့မှပြောပြဒါလေးကြီးနားလည်ပြီးတော့မှတို့ဩဒါသမထတွေပါလားဒါဝိပဿနာတွေပါလားဝိစာဥတ္တပါတိဆိုတာတို့တော်ကောင်းလို့ဟိဝိစာဆိုတာကဟုတ်တာလည်းတည်မဟုတ်တာလည်းတည်မှန်တာလည်းတည်မမှန်တာလည်းတည်အကျောင်းအကျိုးအကောင်းဆိုဟုတ်တည်မဟုတ်တည်မှန်တည်မှန်တည်အကျိုးရှိမရှိဝိပန်ပိုင်းများစစ်စစ်တက်တဲ့နေရာကိုဝိစာဥဒပါတိလို့ခေါ်ပါလေ။ရှင်းမလား။အဲ့ဒီဝိစာဉာဏ်ကလေးရင်းနေတဲ့ပြိမာတော့ဆရဏာတိနဲ့ပေါင်းဆက်လိုက်တော့ဉာဏ်ဉာဏ်အရိယဖြစ်မှာပေါ့။ရှင်းပြီနော်။ဘောကြပြီနော်။ကြိုက်တော်လည်းကြိုက်နိုင်တဲ့စိတ်လို့တော်ကြအောင်လို့ဗျာ။အရေအနလောက်တိတိကြည်လင်တတ်ရှင်းခြင်းနဲ့ပြည့်စုံကြပြီလေဤဘဝဤခန္ဓာနဲ့အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြန်သူတော်ကောင်းရဲ့တဏအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစီဗျာဆရာဗျာညီညာပြပြမြတ်တာများဘုရားကြာရဆရာ